ကျွန်တော်ဒီနေ့တော့ 1.5 volt core AA တက်ခဲနေကျွန်တော် full မီလုံးလေးထုံးပြတာကိုကျွန်တော်ပြောပြထားမှာဖြစ်ပါတယ်။ Okay ကျွန်တော်စလိုက်အောင်။ Okay ကျွန်တော်အရင်ဆုံးလိုတာ transistor လုပ်မယ်ကျွန်တော် coil လေးလုပ်ပါမယ်ဒီ PC ကိုကျွန်တော်အဟောင်းနေရာပဲရေးမှာဖြစ်ပါတယ်ဒီ PC လေးတော့ကျွန်တော် AC မီလုံးကျွန်တော်120တဲ့အလိမ်အကြကွေမီဒီတွေထဲမှာရနိုင်ပါတယ် Okay ကျွန်တော်အဲ့လေးတွေဖြုတ်လိုက်မယ်Okay ကျွန်တော် coil ရပြီဆိုရင်တော့ coil မှာကျွန်တော် wire 3 ပင်ရှိပါတယ် wire 3 ပင်ပတ်ထားပါတယ်အဲ့ wire 3 ပင်မှာကျွန်တော်အတူဆုံး2ပင်အား1ပင်ကိုကျွန်တော်ဖြုတ်လိုက်ပါဖြုတ်ပြီးသွားရင်ကျွန်တော်အမှကျန်တဲ့2ပင်ကိုကျွန်တော်ပူလိုက်ပါ Okay ဒီလိုသုံးစားရရင်တော့ကျွန်တော်ပုံစံတိုင်းခဲဆိုပါမယ်ပြီးအောင်ကျွန်တော်ပုံမှန်ပြထားပေးပါမယ်ပြီးရင်ကျွန်တော်ခုနနတ်စာဘက်ကိုကျွန်တော် transistor ရဲ့collector ရဲ့ပြီးမှချိန်ပေးလိုက်ပါမယ်ပြီးတော့ကျွန်တော် LED မီလုံး 4 volt မီလုံးသုံးပါမယ်ကျွန်တော် LED မီလုံးအပေါင်းတော့ကျွန်တော် collector မှာချိန်ပါမယ်အနောက်တော့ကျွန်တော် emitter မှာချိန်ပါမယ်ဒီနေရာမှာကျွန်တော်6 volt မီလုံးသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်battery တော့ 3/7 volt battery သုံးအောင်ဖြစ်ပါတယ်ဒီမှာတော့ကျွန်တော် 1.5 နဲ့ပဲစမ်းပြထားတဲ့အတွက် 4 volt မီလုံးနဲ့သုံးထားတာပါပြီးတော့ကျွန်တော်ပို့ကြည့်ပါမယ်ခုနကနှစ်ဆပေါင်းလာတဲ့ပဲကျွန်တော်အပေါင်းပို့ကြည့်မယ်ကျွန်တော်အနှုတ်ပို့ကြတော့ကျွန်တော်မီလုံးနဲ့တိုင်ရိုက်ကြည့်လိုက်ပါမယ်Okay ကျွန်တော်စမ်းကြည့်မယ်ဒီလိုရပြီဆိုရင်တော့ဒီအားမရှိတဲ့တခဲလေးတွေကျွန်တော်စမ်းကြည့်ကြပါဒီအားလွယ်ပါတယ်ပစ္စည်းလေးကိုကျွန်တော်မီးလုံးအပြတ်တွေထဲမှာယူလို့ရပါတယ်လွယ်ပါတယ်ဗျဒါလေးလုပ်ကြည့်ပါဒါမဲ့ဒီအားတော့ကျွန်တော်6ပုံမီးလုံးနဲ့ထုံးမယ်ဆိုရင်တော့ power bank တခဲတော့အောင်မှာဖြစ်ပါတယ်နော် Okay လင်းပါတယ်နော် Okay အားလုံးပဲကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ဒီဗီဒီယိုလေးကြိုက်တယ်ဆိုရင် like and subscribe လေးလုပ်တော့ပေးပါအောင်ဗျအားလုံးကိုကျေးဇူးတင်ပါတယ်